ပြမယ်ဗီဒီယိုချက်ပြသင်ခန်းစာကတော့ဒီနေ့ဖော်ပြဗီဒီယိုချက်ပြသင်ခန်းစာကကျွန်တော်တို့ဖိုဒါတွေကိုတင်းနေပေါ့နော်မိမိစိတ်ချက်ဖိုဒါနာမည်နဲ့ပေးပြီးတော့ကျွန်တော်တို့ personal ဆို personal တွေမှာအများစုကတော့ personal data အနေနဲ့မှာ personal ဒီလိုပေါ့ disk HDD ခွဲပြီးတော့ personal data တချို့ကြောက်လဲဒီမှာဆိုကျွန်တော်ဆိုရင်50เนาะ50 sorry 900ရှိเนาะကျွန်တော်ဆို900ဆိုရင်ဥပမာကျွန်တော်200တခုတည်းထားလိုက်တယ်เนาะ200တခု290 300နဲ့200နဲ့ထားလိုက်တယ်တချို့ကြတော့အခွက်လုံးစစ်လောက်ခွဲတာ personal business column private ဒါမျိုးတွေထားကြတယ် okay အဲ့ဒီထဲမှာ folder တွေထည့်တယ် folder ကိုစိတ်ကြနေနေပေးကြတယ် folder ကိုစိတ်ကြနေနေပေးကြတယ်ပေါ့နော်ဥပမာတစ်ခုပြီးတစ်ခုဥပမာဒီ private ဘာညာကွာအကုန်လုံးပေးကြတယ် okay အဲ့ဒီထဲကျွန်တော်ဆိုလို့ကျင်တာကပြောချင်တာအဲ့တော့ကျွန်တော်တို့ဒီ folder တွေကိုတွားပြီးတော့မထည့်တော့ဘဲနဲ့ F folder တွေကို virtual drive အနေနဲ့ဒီ screen ပေါ်မှာကျွန်တော်တို့ this PC ဘက်မှာကျွန်တော်တို့ထည့်ထားလိုက်ရင်ကိုသိန်းကျင်တဲ့ဟာကို F folder တွေကိုတစ်စမီတစ်စင်ဒီလိုဖွင့်ပြီးတော့7เนาะဥပမာ1နော်32 bit CD ကိုတွတ်ထည့်စရာမလိုဥပမာဒါအဲ့လိုတစ်စမီတစ်စင်တွားပြီးတော့ထည့်စရာမလိုပဲနဲ့ virtual drive အနေနဲ့ကျွန်တော်တို့ this PC ပေါ်မှာတင်ထားရင်ကျွန်တော်တို့အတွက်အသုံးဝင်တယ်နော်ဘာလို့ဆိုတော့ dismiss တော့ကောင်းရှုပ်ရှာမလို့ပါဘူးတုံးရမယ်ကျွန်တော်တို့ command pro ကိုတုံးရမှာဖြစ်ပါတယ်တုံးရမယ် command pro ကလည်းအရန်ကိုရိုးရှင်းပြီးအရန်ကိုလွယ်ကူပါတယ်အဲ့ဒါလေးကိုကျွန်တော်ဒီနေ့ဖော်ပြဆွေးနွေးမယ်ဖြစ်ပါတယ်နော်ကျွန်တော်တို့စပြီးတော့ကြည့်လိုက်ကြအောင်